ရှင်မယက်စွာဘုရားကတက္ကာယတက္ကာယနဲ့သုံးနှုံးပြီးဟောကြားထားတာတွေရှိတယ်တဲ့ဘာကိုတက္ကာယခေါ်တာလဲဒီမေခွန်းလေးကိုမေးပထမဆုံးအဲ့ဒီမှာဓမ္မဒိနာသီရိမားလည်းမဆိုင်မတော့ပဲဥဒကဝိတာခတက္ကာယဆိုတာတဏ္ဍဒိဋ္ဌိတွေရဲ့ဆွဲလန်းရာတဏ္ဍအမြင်နဲ့ချင်းကပ်တဲ့ဒိဋ္ဌိအမြင်နဲ့ချင်းကပ်ပြီးတော့ဆွဲလန်းတဲ့ခန္ဓာ၅ပါးကိုတက္ကာယခေါ်တာပါတဲ့ဒါသူအဖြစ်ပြည့်เนาะအဲ့တော့တရားနာပရိသတ်တွေလည်းဒါမှတ်ထားဖို့ပေါ့တက္ကာယဆိုတာတခြားဟာကိုခေါ်တာမဟုတ်ဘူးတဏ္ဍရဲ့အာယုံဒိဋ္ဌိရဲ့အာယုံဆွဲလန်းရာဖြစ်တဲ့ခန္ဓာ၅ပါးတဲ့ရူပခန္ဓာရူပပါဒနဲ့ခန္ဓာဝေရဏုပါဒနဲ့ခန္ဓာသင်ညုပါဒနဲ့ခန္ဓာသင်္ခါရုပါဒနဲ့ခန္ဓာဝิญညာဥပါဒနဲ့ခန္ဓာလို့ခေါ်တယ်။တဏှာအယက်အာယုံဒိဋ္ဌိရဲ့အာယုံဖြစ်တဲ့ခန္ဓာ၅ပါး။အဲ့ဒီခန္ဓာ၅ပါးကိုတက္ကာယလို့ခေါ်တယ်လို့ဆို။သူဩတက္ကာယတော့သူရှင်းရှင်းသိသားပဲ။ဆိုပြီးတော့ဆက်မေးတယ်အဲ့ဒါနဲ့ပတ်သက်ဒါဖြင့်ရှင်မရေတဲ့တက္ကာယသမှုတရတက္ကာယဖြစ်ကြောင်းတရားဆိုတာကိုဘာကိုပြောတာတော့ဓမ္မရိနာအဖြစ်တယ်ဓမ္မဆက်ကြတဲ့အတိုင်းပဲယယံတဏပောနုဘဝိကနန္ဒီရာဂသဟကတာတတရဘိနန္ဒိနိတေယထိတံကာမတဏဘဝတဏဝိဘဝတဏဘဝတစ်ခုကိုဖြစ်စေတတ်တယ်ဘဝတစ်ခုကိုထုတ်လုပ်ပြီးတော့နှစ်သက်မှုဆွဲလန်းမှုနဲ့အတူတကွဖြစ်ပြီးဘယ်အာယုံပဲဖြစ်ဖြစ်တွေ့ရာကိုကြိုက်နှစ်သက်တတ်တဲ့တဏှာကိုပဲတက္ကာယသမှုရိယဟောဒီတက္ကာယဆိုတဲ့ခန္ဓာ၅ပါးကိုထပ်တလဲလဲဖြစ်နေအောင်လုပ်တဲ့တရားဆိုတာတခြားမဟုတ်ပါဘူးတဲ့တဏှာကိုပြောတာပါအဲ့ဒီတဏှာဟာကာမတဏှာဘဝတဏှာဝိဘဝတဏှာလို့သုံးမျိုးခွဲထားတာကာမတဏှာဆိုတာကာမဂုဏ်အာယုန်တွေနဲ့ပတ်သက်ပြီးတော့လိုချင်တတ်မဲ့တာဘဝတဏှာဆိုတာကာမဂုဏ်အာယုန်ဒီအပေါ်မှာမှားရွေးတဲ့အမြင်ကလေးနဲ့ထာဝရမြဲတဲ့အရာလို့ထင်မှတ်ပြီးတော့တွေ့တာလားဘဝတဏှာဝိဘဝတဏှာဆိုတာအဲ့ဒီကာမဂုဏ်အာယုန်တွေကိုပဲဟိုတဘောတခါပဲပြီးရင်ပြတ်တာပဲလို့ဆိုတဲ့အတွေးဥစ္စေရာဒိဋ္ဌိအတွေးနဲ့တွေ့တာလား။ဩတဏ္ဏနဲ့ဒိဋ္ဌိဟာအဓိကဖြစ်တာဟုတ်။ဒါကြောင့်မလို့အဲ့ဒီတဏ္ဏ၃မျိုးတတ္တရာဒိဋ္ဌိနဲ့ရှင်တွဲလာတဲ့တဏ္ဏကဘဝတဏ္ဏဥစ္စေရာဒိဋ္ဌိနဲ့ရှင်တွဲလာတဲ့တဏ္ဏကဝိဘဝတဏ္ဏ။အဲ့ဒီဝိဘဝဆိုတာလည်းတဏ္ဏပဲ။တဏ္ဏတစ်မျိုးပဲ။သာဝရဖြစ်ချင်းနေတာတန်တရာဝတ်ထဲမှာသာဝရဖြစ်ချင်းနေတာဘဝတဏ္ဏအေးဘဝဆိုတာပြီးတာပဲဆိုတာကဝိဘဝတဏ္ဏပေါ့ပြတ်သွားတာကိုသဘောကျတာဝိဘဝတဏ္ဏအဲ့ဒီတဏ္ဏ၃မျိုးဟာတက္ကာယဆိုတဲ့ဥပါရณะခန္ဓာကိုဖြစ်စေတတ်တဲ့တရားပါလို့ဒီလိုဖြေတော့ဩဒီအဖြေလည်းမှန်သွားတယ်ကျင့်တတ်တယ်တတိယမေခွန်းတစ်ခုဆက်မေးတယ်တက္ကာယနိရောဓအဲ့ဒီဥပါရณะခန္ဓာကြီးရဲ့ချုပ်ငြိမ့်သွားတာအစင်သာဝရငြိမ့်သွားတဲ့နေရာကဘာလဲလို့ဆိုတော့အစင်သာဝရချုပ်ငြိမ့်တာဘာလဲလို့ဆိုရင်တဏှာချုပ်ငြိမ့်မှတက္ကာယချုပ်ငြိမ့်မှဖြစ်တယ်မြတ်စွာဘုရားဓမ္မဆက်ကြမှာဟောတဲ့အတိုင်းယောတတ္တယေဝတဏှာယအတ္တိတဝိရာကနိရောဓောစာကောပฏิနေတဲ့ကောမုတ်တိအနာလေယောဒါကအကြောင်းဘက်ကဖြေတာနော်အကြောင်းဘက်ကဖြေတာအကယ်၍အကြောင်းဘက်ကမဖြေဘဲနဲ့ဆိုရင်အကြောင်းမချုပ်ဘဲနဲ့အကျိုးရတယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါက်သွားတယ်ယသောဘုရားကဒီသက္ကံယနိရောဓဆိုတာနိဗ္ဗာန်ကိုပဲပြောတာသို့သောထိုနိဗ္ဗာန်ဆိုတာကိုမာချုပ်မှရတာတော့ဆိုတက္ကာယသမှုရိယလို့ခေါ်တဲ့တဏှာချုပ်ငြိမ့်မှရနိုင်တယ်
อาจารย์ชั่มมาอจุยะเมหอกล่ะถ้าจังโหตักกายะนิโรธะဆိုတဲ့ဒီឧបရณะခန္ဓာကြီးလုံးဝချုပ်ငြိမ်းသွားတယ်ဆိုတော့ឧបရณะခန္ဓာကြီးကိုထုတ်လုံနေတဲ့တဏှာချုပ်ငြိမ်းမှသာလင်သူကချုပ်ငြိမ်းမှာဟုတ်အကြောင်းရှိနေသည်တည်းများဒီကျိုးဝဆက်နေဥမ္မာဒါကြောင့်မို့အဲ့ဒီတက္ကာယကိုထုတ်လုံနေတဲ့တဏှာရဲ့ လုံးဝအပြစ်သက်ချုပ်ငြိမ်းသွားတာကိုတက္ကရာနိရောဓလို့ခေါ်ပါတယ်။ဟောဒီအဖြေလည်းပဲလုံးဝမှန်းနေတယ်။ဟောနောက်ဆက်ပြီးတော့မေးတယ်။ဒါဖြင့်အဲ့ဒီလိုလုံးဝချုပ်ငြိမ်းသွားအောင်ဘာကျင့်ရမှာလဲ။အကျင့်မှာမေးတာဘာကျင့်ရမှာလဲ။မကျင့်မဲနဲ့တော့ဘာမှရလာမှာမဟုတ်ဘူး။အဲ့ဒီတော့ကျင့်ရမယ်ဆိုတာတခြားမဟုတ်ပါဘူးတဲ့။ ညံ့ညက်တဲ့အင်္ဂါ၈ပါးနဲ့ပြည့်စုံတဲ့မက္ခင်၈ပါးအကျင့်တရားကိုပဲကျင့်ရမှာပါ။တစ္ဆာ၄ပါးကိုမေးဖြေတဲ့သဘောပဲ။ဒီအမေးဖြေတွေကဘယ်ပုဂ္ဂိုလ်တွေမှရှင်းရှင်းလင်းလင်းဖြေနိုင်တော့ဆိုတောတပံဖြစ်တဲ့ပုဂ္ဂိုလ်မှရှင်းရှင်းလင်းလင်းဖြေနိုင်တာဟုတ်။ဉာဏ်တဲ့ပုဂ္ဂိုလ်တွေကစာပေရသိထားလို့ရှင်စာရဖြေကောင်းဖြေလိမ့်မယ်။ တော့တာဘာပုဂ္ဂိုလ်ကြတော့သူညာနဲ့သိတယ်အသိရှင်းရှင်းလင်းလင်းမြင်နေတာဒီတိုင်းပဲဆိုတာကိုရှင်းပြီဒီမေကွန်လေးခုကဝိသကသတိကြီးကဓမ္မဒိဏဟာသောတာပန်များဖြစ်ပြီလားတရားသူတရားများရပလားဆိုတဲ့မမေးပဲနဲ့သိရမယ်မေကွန်ကိုမေးလိုက်တာပဲဒါ